ကျွန်တော်ကွန်ပျူတာရဲ့ညာဘက်အောက်က speaker icon လေးရှိပါတယ်။ speaker icon လေးက sound ကိုနှိပ်မယ်။ကျွန်တော်အဲ့မှာ playback recording ရှိတယ်အဲ့မှာဒီကျွန်တော်သုံးမဲ့ USB device ကိုအမှန်ချစ်လေးချစ်ထားရပါမယ်။အမှန်ချစ်တကယ်လို့မချစ်ထားအောင်ဆိုရင်ကျွန်တော်အဲ့တိုင်း USB device ကိုရွေးပြီးတော့အောက်က set the phone နှိပ်ပေးရမှာပါပြင်အဲ့ device ပေါ်ကိုနှစ်ချက်နှိပ်လိုက်ပြီတက်လာတဲ့ box မှာကျွန်တော် level မှာ speaker ကိုရော mic ကိုရောအဆုံးထိကျွန်တော်တင်ပေးလိုက်ပါအဲ့မှာ mute icon ကိုလေးအနီးစပ်မပြနေဖို့လိုပါတယ်ပြနေအတန်ဖမ်းမှာမဟုတ်ပါဘူးပြီးရင်ကျွန်တော် Cubase ရော Nuendo ဖွင့်မယ်သူရဲ့ device အောက်က device setup ကိုဖွင့်မယ်အဲ့က BSD audio system မှာ ASI ကို Phoe ကိုရွေးပေးရပါမယ်ပြီးရင်အောက်က ASI ကို Phoe လို့ပေါ်လာတယ်လို့နှိပ်မယ် control panel နှိပ်မယ်အဲ့မှာကျွန်တော်တို့ USB device ဆိုတာလေးကိုရွေးထားပေးရပါကျွန်တော်ကောင်လေးလင်းနေအကုန်လိုက်ပိတ်မယ်အောက်က buffer size ကိုကျွန်တော်256မှာထားမယ်ကျွန်တော်အသက်မနောက်ကြအောင်လို့ပြီးရင် device အောက်က VSD connection ကိုနှိပ်မယ်အဲ့မှာ output မှာ ASI ကို Phoe ဖြစ်ရမယ် input မှာလည်း ASI ကို Phoe ဖြစ်ရမယ်အဲ့မှာ audio device တွေပေါ်နေရမယ် USB ပြီးရင်ကျွန်တော် project setup ကိုခေါ်အဲ့မှာ 4824 setting လုပ်ပါမယ် okay နှိပ်မယ်ပြီးရင် project အောက်က edit track ကနေပြီးတော့ audio track ကိုကျွန်တော် mono track တစ်ခုယူမယ်ပြီးရင် record နှိပ်မယ်ကိုယ်အတန်ပြန်ကြားဖို့အတွက် monitor icon လေး on မယ်ပြီးရင်ကျွန်တော်စမ်းကြည့်အတန်တက်နေတာကိုတွေ့ရလိမ့်မယ် hello လေးစမ်းကြည့် hello လေးစမ်းကြည့်တက်နေတာတွေ့ပါလိမ့်မယ်ပြီးရင်ကျွန်တော် record နှိပ်ပြီးဖမ်းကြည့်မယ်ကျွန်တော်ဖမ်းတဲ့အတန်လိုင်းကထွက်ထဲမှာတက်လာတာတွေ့ရပါလိမ့်မယ်ဒါဆိုကျွန်တော်အတန်ဖမ်းတာရပါပြီ